version 1.1.0 မှာထပ်မံပါဝင်လာတာကတော့ library alignment ပဲဖြစ်ပါတယ်။ဒီ update လေးမှာဆိုရင်သူ့နာမခွဲခြားစရာမလိုပဲ scan data ကိုရယူနေမှာပါ။ဒါအပြင် scan ဖတ်နေစဉ်အတွင်း multiple အပတ်မှတ်တွေနဲ့ scan body library ကို align ပြုလုပ်နိုင်ပြီး scan ဖတ်ပြီးနောက်မှာလည်း manual scan ပြုလုပ်နိုင်မှာပဲဖြစ်ပါတယ်။အခြေစားအပတ်မှတ်သို့မဟုတ် scan body တွေဖြင့်ဒီချမတူညီတဲ့ data ကိုတွေမှာ scan ပြုလုပ်နိုင်ပြီး align ပြုလုပ်သွားနိုင်မှာပါ။ဒီတန်းကျူလာအဆင့်မှာတင်းတီဒေတာကိုရယူသည်ဖြစ်စေမယူသည်ဖြစ်စေတန်းချာ first scan process ဖြစ်တန်းချာအဆင့်မှာနေအရင်ဆုံး scan ပြုံးထားနိုင်ပါတယ်၎င်းကို over တန်းချာဖန်တီးရန်အတွက်အသုံးပြုနိုင်ပါတယ်တခြားသော update များကိုသိရှိနိုင်ဖို့ software ကိုယခုပဲ update ပြုလုပ်လိုက်ပါ